အလုံးမင်းကဘာ UK Mastery ရဲ့ပြည်သက်တီချန်ပီယံပြည်သက်တီအလုံးမင်းလားပါ ဒါလက်ရှိနေထားရတန်းဆင်းဖို့မှာယုံကန်နေရတဲ့ပရီးမီးယားလိဂ်ကလပ်နျူကာဆယ်အသင်းကတော့လက်ရှိမှာတကယ့်ကိုကစားမသစ်တီခေါ်ယူဖို့စတင်ကြိုးပမ်းလာပြီ။ဒါနျူကာဆယ်သင်းနေနေအားလုံးသိထားတာကလက်ရှိပရီးမီးယားလိဂ်၈၈ဘွဲ့မှာဘွဲ့ပဲနိုင်ထားတယ်။တကယ့်ကိုဆိုးဆိုးဝါးဖြစ်တဲ့ချိန်မှာနျူကာဆယ်အသင်းနေနေတန်းဆင်းသွားဖို့တော်တော်ကိုအခြေအနေဆိုးနေတယ်။ဒီချိန်မှာနျူကာဆယ်ဘီလီယနာပိုင်ရှင်တွေကစောင်းရသည်မှာငွေလူတွေအများကြီးခေါ်ယူဖို့ကြိုးပမ်းနေတဲ့အခြေ။ဒါလက်ရှိနျူကာဆယ်ရဲ့ ပထမဆုံးကစားမထောက်ကိုခေါ်ယူနိုင်တော့မှာဖြစ်တယ်အဒီဟောင်းရဲ့အသင်းအဖွဲ့နျူကာဆယ်အတွဲရေးပါတဲ့ပထမဆုံးခေါ်ယူမှုကအင်္ဂလန်လိဂ်စဉ်ညာနောက်ခံကစားမဖြစ်တဲ့ခီရင်ထရီပီယာပဲဖြစ်တယ်30 నిమిష ်ရွယ်ရှိတဲ့အတလက်တီကိုမက်ဒရစ်ရဲ့ညာနောက်ခံကစားမကို ယူကာစေတဲ့ငါစိတ်ဝင်စားခဲ့တယ်တီကိုမာကစားကွင်းမရရုံးကန်နေရပြီးတော့ထရပီယာဟာလက်ရှိအရန်ဖြစ်နေတဲ့အတွက်ဒါပရီးမီးယားလိဂ်ကိုလည်းသူကိုယ်တိုင်ကပြောင်းချင်နေပြီးခဲ့တဲ့ရာသီတုန်းကဆိုရင်မန်ချက်စတာယူနိုက်တက်ကခေါ်ဖို့လုခဲ့ပေမဲ့လေပြောင်းရွှေ့ခြင်းမြင်မားစွာတောင်းဆိုခဲ့တဲ့အတွက်ပြတ်ပြေခဲ့တယ်။ယူကာစေကတော့ခီရင်ထရပီယာကိုပေါင်25တန်နဲ့ကမ်းလှမ်းခဲ့တဲ့အချိန်မှာ အဲ့လိုဂိုးမတ်တွေကတ်ဘောတူလိုက်တဲ့အတောဒါထရပီယာဟန်ယူကာဆီရဲ့စောင်းရတီဈေးကွက်ရဲ့ပထမဆုံးကစားမဖြစ်မဲ့လက်ရှိနေသားရထရပီယာကပရီးမီးယားလိဂ်ဗန်လီတို့တော်တန်ဟော့စပါတို့မှာကစားခဲ့ပူပြီးတော့တကြောပြန်ပြန်လေးရောက်လာတာဖြစ်တယ်ဘာစိုနာကလည်းယူကာဆီအတွင်းကိုသူတို့ရဲ့ကွင်းလေကစားမဖီလစ်ကူတီနီယိုကိုခေါ်မလာဆိုပြီးကန်လိုင်းခဲ့တယ်ယူကာဆီကိုရင်ကဒီစားမတွေတော်တော်များများကိုစိတ်ဝင်စားတယ်အဲ့ဒီထဲမှာဖီလစ်ကူတီနီယိုကိုသူတို့ရင်းစိတ်ဝင်စားတဲ့အတောဒါဘာစိုနာဘက်က ကာလန်တာရီကာလန်ဘူကူထရဘက်ကစိတ်ဝင်စားတယ်ဒါဘာစီလိုနာအသင်းကကူတီနီယိုကိုလောက်ခလာစာရှင်းထုတ်ခြင်းတို့သူ့ကိုယ်လေးအပြီးသက်ရောင်းထုတ်ခြင်းနဲ့တဝက်ယူကာဆဲတင်းနီပြအဒီဟောက်ကိုရင်ကအားနေနေတဲ့ကွင်းလယ်ပိုင်းတဝက်ဖလစ်ကူတီနီယိုကိုစိတ်ဝင်စားသလိုတစ်ဖက်မှာလေကူတီနီယိုအပြင်ဒါဂျူဗန်တက်စ်ရဲ့ကွင်းလယ်ကစားမအာရွန်ရမ်ဆီးကိုလည်းဆွေးနွေးနေတယ်အာရွန်ရမ်ဆီးကအလို့ပြောင်းွှေ့ခြင်းနဲ့ရနိုင်ဖို့ရှိတယ်ပြက်တနာကပြောင်းွှေ့ခြင်းထက် လောက်ခလာစာကအရှမ်းကိုဈေးပြရတယ်။ဂျူဗန်တက်စ်မှာတဖက်ကိုပေါင်း၃သိန်းခွဲတိရရှိနေတဲ့ရမ်ဆေးကိုနျူကာဆယ်ဘက်ကတော့ဆွေးနွေးနေစဖြစ်လို့လောက်ခလာစာနှိမ့်တိုင်းလို့အဆင်ပြေရင်ရမ်ဆေးပါထက်ရောက်မယ်။ဒါဆိုရင်နျူကာဆယ်အသင်းကအော်ရမ်ဆေးရဲ့တဖက်ကဖီလီကွတီနိုကလည်းပြစ်နိုင်ခြင်းများလို့တဖက်ကတော့ဒါခီရင်ထရီပီယာပေါ့။ဒါလက်လွတ်မှာတော့နျူကာဆယ်အတွက်ဒါစောင်းရသည့်ဈေးကွက်မှာ ကစားမအနည်းဆုံး6ရောက်ခေါ်ယူသွားမယ်ဆိုပြီးတော့သူတို့သတင်းထုတ်ပြန်ထားတယ်မန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှူးအန်ထရီမာရှယ်ကိုနျူကာဆယ်ကပေါင်6တန်းနဲ့အငါအငါခေါ်ယူဖို့ကမ်းလှမ်းထားတယ်6လစာချုပ်အတွက်အန်ထရီမာရှယ်ကိုယူနိုက်တက်ရဲ့လာစားအပြည့်အဝပေးချေမယ်လို့တောင်းဆိုထားတယ်လို့အငါအတွက်လေ6တန်း ठी ပေးမယ်ဆိုပြီးတော့မန်ချက်စတာယူနိုက်တက်ကိုနျူကာဆယ်ကကမ်းလှမ်းထားတယ် အန်ထရီမာရှေးရဲ့အေဂျင့်ကိုယ်တိုင်ကအတင်းကထွက်ခွာခြင်းနဲ့အတူအဲ့ဒီတောင်းဆိုမှုကိုလက်ခံထားတယ်ဆိုတဲ့သတင်းနေတက်နေသလိုနျူကာဆီနေနဲ့အန်ထရီမာရှေးကိုခေါ်ယူဖို့ကမ်းလှမ်းထားတဲ့အချိန်ဒီကလေးများမာရှေးသာမရသေးရင်တစ်ဖက်ကဒီအင်တာဗျူလိုင်းရဲ့တိုက်စင်မှုအတင်းချစ်ကူကိုလည်းခေါ်ယူမယ်လို့လည်းဆိုထားတယ်ဆိုတော့စိတ်ဝင်စားစရာအကြောင်းတွေပေါ်ပေါ်နျူကာဆီကတပွဲပဲနိုင်ထားတဲ့အချိန်သူတို့ကနောက်ထပ်အကစားမတိကျောက်ကိုခေါ်ယူဖို့ ကျူဘာနေချီမှာကီရင်ထူပီယာကတော့တေကြပေါောက်ရောက်ရှိမှာဖြစ်ပါတယ်ပိဋ္တတ်တီနေနျူကာဆယ်အသင်းပရီးမီးယားလိမှာဆက်ရှိမလားလက်ရှိခြေစွမ်းရာရောနျူကာဆယ်မှာဘေကာမာရီကဖြစ်မလုံလောက်တဲ့ခြေစွမ်းမျိုးဘယ်သူတွေကဖြစ်အသင်းမှာလိုအပ်တဲ့နေရာပါနေမှာအားဖြည့်တင်တယ်လို့ထင်တယ်ဒါအေဒီဟောင်းနဲ့နျူကာဆယ်အသင်းပိုင်ရှင်ကတော့သူတို့အသင်းတွက်တန်းမဆင်းရဖို့အတွက်အစွမ်းကုန်ကြိုးပမ်းမှာဖြစ်လို့စောင့်ရသေးမှာတော့ ရတူလေးကိုထတ်ခေါ်မလို့ဆိုတာစောင့်ကြည့်ရမှာဖြစ်ပါတယ်အလုံးကိုကျေးဇူးတင်ပါတယ်ရေရောပုံအောင်ရမြီ